မြန်မာတရုတ်နယ်စပ်မူဆယ်နယ်စပ်ဂိတ်တွေမှာတရုတ်နိုင်ငံဘက်ကစစ်ဆေးရေးတွေတင်းကျပ်နေပြီးကန့်သတ်ကုန်သည်ဆောင်တဲ့သူတွေကိုဝေထွက်ခွင့်ပိတ်တာတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်ခွန်စိုးပေးပို့ထားပါတယ်ရှင်မြန်မာတရုတ်နှစ်နိုင်ငံနယ်စပ်ကကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့နယ်မြေအများစုကိုတော်လိုင်းပူပေါင်းတပ်တွေကတိမ်ပိုက်လိုက်ပြီးနောက်ပိုင်းကချင်နဲ့ရှမ်းမြောက်မှာရှိတဲ့တိုင်းနာတပ်တွေထိန်းချုပ်ထားတဲ့ဒေသတွေကနေဆက်ဖြတ်တန်းဂိတ်အာလုံးဒီပါကိုတရုတ်နိုင်ငံဘက်ကဝင်ထွက်ခွင့်နဲ့ကုန်သွယ်ခွင့်ကိုပြီးခဲ့တဲ့လကယာယီပိတ်ပစ်ခဲ့ပါတယ်။ဒါပေမဲ့ရှမ်းမြောက်အတွင်းမှာစစ်ကောင်စီတပ်ကညှိနှိုင်းထိန်းချုပ်ထားတဲ့မူဆယ်မြို့မှာရှိတဲ့နေဆက်ဂိတ်၃ခုကတော့ဆက်လက်ဖွင့်ထားဆဲဖြစ်ပြီးကန့်တက်ကုန်ပစ္စည်းတွေတည်ဆောင်တဲ့လူတွေကိုတရုတ်ကဝင်ထွက်ခွင့်နဲ့ပိတ်တာတွေရှိနေတယ်လို့ဒေသခံတွေကဆိုပါတယ်။ဆိုင်ကတန်းကားကားနေဆိုရင်အဲ့ဒီမူဆယ်ဘက်ကိုထွက်ဖို့ဆိုလို့ရှင်နှစ်ညလောက်အိပ်ရတယ်သူကလည်းစစ်တာလည်းကြာတော့လေအဲ့လိုမျိုးလေသူတို့ပစ္စည်းတက်မှတ်ထားတဲ့ဟာထွက်တာဆိုပါလို့ရှင်ဆိုပဲအဲ့လိုမျိုးလေးနှစ်ပိတ်လိုက်တဲ့စာအုပ်အတိဖြစ်ဖြစ်အဟောင်းဖြစ်ဖြစ်ကားမိုင်းတောင်ပိတ်ခံရတဲ့လူရှိတယ်လက်ရှိအချိန်လေးကမူဆယ်ဒေသခံအများစုနဲ့ရွှေပြောင်းလုပ်သားတွေဟာမူဆယ်မြို့ပေါ်မှာရှိတဲ့နေဆက်ဂိတ်ကိုအမိပြုပြီးဘဝရပ်တည်နေကြတာပါတရုတ်ဘက်ကကုန်စည်တွေကိုကန့်တက်လိုက်ပြီးစစ်ဆေးတာလဲတင်းကျပ်နေတာကြောင့်အချိန်တွေကြန့်ကြာနေလို့ကုန်တင်ကုန်ချဆိုင်ကယ်ကယ်ရီရင်မောင်းနဲ့ရင်နှောင်းလိုက်တွေထောင်ထဲချီပြီးစားဝတ်နေရအခက်တွေ့နေတယ်လို့လဲဆိုပါတယ်အခုတော်တော်များများကန့်တက်လိုက်တာဟိုဆက်ဘက်ကိုအဲ့ရီကုန်စည်တွေကန့်တက်လိုက်တော့ဗာဖြစ်တာလဲဆိုတော့ဟိုဘာမှလုပ်ရမရှိဘူးပဲပြောမှာပေါ့အားလုံးကအဲ့မှာမီခိုပြီးရောလုပ်နေကြတယ်အဲ့ဒီစီဗီကောက်ကနေပြီးရောဆိုင်ကယ်သမားတွေရောအဲ့မှာကုန်ထမ်းတဲ့လူတွေရောပါလေအကုန်လုံးတော့ထောင်ခဏလောက်တော့ရှိတယ်။ဟိုရင်းရဆိုရင်တရက်ကိုတစ်ခေါက်လောက်ဆိုလို့ရှိရင်တော့တော်တော်တရက်၃လေးတောင်းလောက်ကျန်တာပေါ့ဗျာ။အခုကျတော့ဟို၃ရက်မှတစ်ခေါက်လောက်ဆိုတော့ကျန်တာလည်း၃လေးတောင်းလောက်ပို့တော့မှကတ်တက်ကုန်တင်လို့ရှိရင်အဲ့လိုတောင်းသိမ်းသွားတဲ့လူတွေလည်းရှိရတယ်။၃နှစ်ပိတ်လိုက်တဲ့အားလည်းအဲ့လိုတွေလည်းရှိရတယ်။ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့တရားဝင်နေဆက်ဖြတ်တန်းဂိတ်တွေကိုတရုတ်နိုင်ငံဘက်ကယာယီပိတ်လိုက်တာကြောင့်အဲ့ဒီဒေတာတွေမှာ73စီဈေးနဲ့စားတောက်ကုန်ဈေးနှုန်းတွေမြင့်တက်တဲ့ဒဏ်ကိုပြည်သူလူထုတိတ်နဲ့ချီပြီးခံစားနေရတယ်လို့ဒေတာကန်တွေကဆိုပါတယ်ကျွန်တော်ခွန်စောဦးပါ